ရခိုင်ပြည်နယ်အစိုးရရဲ့မောင်းတော်ဒေတာဖြတ်ဆုံဖွံ့ဖြိုးရေးကွင်းဆင်းခရီးစဉ်အတွင်ဇင်းရွာတွေကအိမ်တော်စု9000မိသားအတွက်ငွေကျပ်390ကျော်ထောက်ပံ့ခဲ့တယ်လို့သိရပါတယ်။ရခိုင်ပြည်နယ်ဝင်းကြီးချုပ်ရဲ့အစိုးရအဖွဲ့ဝင်တွေဟာအောက်တိုဘာလ6ရက်နေ့ကနေ10ရက်အထိမောင်းတော်ဒေတာဖြတ်ဆုံဖွံ့ဖြိုးရေးကွင်းဆင်းခရီးစဉ်သွားရောက်ခဲ့ပြီးဇင်းရွာတွေကမိသားစုဝင်တွေကိုတိုင်းနာကိုကျပ်3000နဲ့စုစုပေါင်းငွေကျပ်49300ကျော်ပေးအပ်ခဲ့တာဖြစ်တယ်လို့ရခိုင်ပြည်နယ်ဝင်းကြီးချုပ်ဦးညီပူရဲ့ Facebook စာမျက်နှာမှာဖော်ပြထားကြရသိရပါတယ်။ ပြည်နယ်ဝင်ကြီးချုပ်ဦးညီပူနဲ့ပြည်နယ်အစိုးရအဖွဲ့ဝင်တွေဟာအော်တိုဝါလာအစီအစဉ်မှာမောင်တောဒေသကိုတွားရောက်ခဲ့ပြီးတောင်ပဇာနယ်ခမောင်းဆိတ်ကြီးရွာတွေကဒေသခံတွေနဲ့တွဲဆုံအားပေးစကားပြောကြားခဲ့ကဆက်송ဖွင့်မျိုးရေးစီဝါရေးအခွင့်အလမ်းတွေနဲ့ပတ်သက်ပြီးရှင်းလင်းပြောကြားမှုတွေလည်းပြုလုပ်ခဲ့တယ်လို့သိရပါပါတယ်။ အဲ့ဒီခရီးစဉ်အတွင်းဒေသခံတိုင်းရင်းသားတွေကလှုပ်ကြိုင်လုပ်တဲ့စီဝါရေးလုပ်ငန်းတွေကိုတင်ပြရာလတ်တလောလူအပ်ချက်တွေကိုဝင်းကြီးကျုံနယ်အဖွဲကဖြည့်ဆည်းဆောင်ရွက်ပြီးခဲ့ပြီးတဲ့နောက်ဒေသစီဝါရေးဖွံ့ဖြိုးရေးအတွက်ကော်မတီတွေနဲ့ရေတိုရေရှည်ဆောင်ရွက်နေမှုတွေနဲ့ပတ်သက်ပြီးလျှက်စင်မီရရှိရန်ဒရာစံမာရေးလူမှုရေးပညာရေးစိုက်ပျိုးမွေးမြူရေးစီဝါရေးဖွံ့ဖြိုးတိုးတက်အောင်အစီအစဉ်ဆောင်ရွက်ပြီးသွားပြီဆိုပြီးပြောကြားခဲ့ရလို့သိရပါဗါဒူပြည်နယ်ဝင်းကြီးကျုံနယ်အဖွဲဟာအော်တိုဘာလ9ရက်နေ့ခရီးစဉ်မှာလဲအန္တရာယ်ဖောက်ွက်ချောင်းတာရင်းတင်မော လောင်တုံကျွာရီနဲ့တောင်ပြိုလဝဲမျိုးတွေကိုသွားရောက်ပြီးဒေတာပတ်စုံဖွင့်မျိုးရည်အတွက်ပြည်တော်စုနဲ့ပြည်နယ်အစိုးရကကော်မတီတွေဖွဲ့ပြီးရေတို့ရေရှေဆောင်ရွက်နေမှုတွေကိုဒေတာကန်တွေနဲ့တွဲဆုံရှင်းလင်းပြောကြားပြီးလိုအပ်တာတွေကိုမေးမြန်းခဲ့တယ်လို့သိရပါတယ်။အဲဒီနောက်ဒေတာကန်တွေကလက်တလို့ကြုံတွေ့နေရတဲ့အခက်အခဲတွေလိုအပ်ချက်တွေနဲ့၎င်းတို့လိုလောက်ကင်လို့တဲ့စီးပွားရေးအခွင့်အလမ်းတွေကိုတင်ပြခဲ့ပြီးဝန်ကြီးချုပ်နဲ့ပြည်နယ်အစိုးရကတောင်းရင်းရှိသူတွေကပြည်နယ်အစိုးရရဲ့ဆောင်ရွက်နေမှုတွေကိုလည်းပြန်လည်ဖြေကြားခဲ့တယ်လို့သိရပါတယ်။